ဒီနေ့ကတော့ကျွန်တော်ရဲ့ဒီဓာခန်းနဲ့အလဲခွန်အောင်ဖြစ်ပါတယ်အဲ့တော့ဓာခန်းဆိုတာ ਨੇ မပါမှာဖြစ်ကတော့ကျွန်တော်ရဲ့ဒီဈေးပေါ်လာတဲ့နေရာလေးပေါ့နော်ဒီဈေးမှာဆိုရင်ကျွန်တော်ပြောရမယ်ဆိုတာပြရဈေးရှိတယ်ဘုံကလူတိုင်းမျိုးသမီးဖြစ်အမျိုးသားဖြစ်ဘုံက3,000တင်းတဲ့အရာတွေပေါ့နော်ဟုတ်ပါရပါရပါဘွာယာဟုတ်အဲ့တော့ပြလက်ပွင့်စေမိမိတို့ရဲ့အကျိုးစီးပွားဖြစ်ထွန်းအောင်ဒီလက်ပွင့်စေကိုဆောင်လိုက်မယ်ဆိုရင်တော့ကတိကျတော့โอเคတော့စောကြီးစေဟွကောင်းဆုံးပေါ့เนาะဒါတော့ကျွန်တော်တို့လို့ရန်ချုံမလာပါလေဒီအမျိုးသားတွေအတွက်စောကြီးစေနဲ့ဒီပြရစီကို3,000လိုက်မယ်ဆိုရင်တော့ကျောင်းလုံးကရန်ချောတဲ့အထာကျတဲ့ကောင်လေးဖြစ်လာမှာကောင်မလေးကြည့်Oh my god wow ပြီးတော့ဒီအကြီးဆုံးဝါးလေးကိုပေါ်လေးတက်နေတယ်ညနာပွင့်စေမင်းနာပွင့်စေဆိုတာဒီကဘာကောင်းလဲဆိုတော့ဒီဆေးကို3,000လိုက်မယ်ဆိုတော့ကျွန်တော်လိုပဲလုံးဝအသားရည်တွေကြည်လင်ဆုပ်ပြေပြီးတော့မှကောင်းပါလေးများပြီးမှဒီနှစ်ခုနဲ့ဆိုရင်တော့ဒီ3ခုသာ3,000လိုက်မယ်ဆိုတော့အရန်ကောင်းတဲ့မျိုးသားပေါ့နော်ကျွန်တော်လိုအဲ့လိုဖြစ်လာကဲပြီးတော့မှတော့ကျွန်တော်ရဲ့ဒီတက်ခန်းလေးကိုအနက်တက်ကောင်းအောင်အဲမီးပြက်ဝိုင်းမီးထွန်းလို့ရအောင်မီးအိမ်လေးနဲ့ပေါ့နော်ပြဲဝိုင်းမီးထွန်းလို့ရအောင်မီးအိမ်လေးနဲ့ပေါ့နော်ဟုတ်လိုက်ကဲဒါတော့ကျွန်တော်ရဲ့နည်းနည်းရှုပ်တဲ့ပိုင်းပေါ့နော်အရှုပ်တွေလောက်တာပါအဲ့တော့ဒါတဲရော့တို့ဒီမှာကျွန်တော်ဒီနေ့ရတရားတွေရှိမြအဆောင်တွေအကုန်လုံးဒီနေရာမှာပေးတာပေါ့နော်ကျွန်တော်ရဲ့ဒီ customer အချောလာလေးတွေလည်းဒီမှာပဲကျွန်တော်ခေါ်တာပေါ့ပေးနေနေပါအဲ့တော့အာဒီဘက်ကတော့ထုံးစံအတိုင်းကျွန်တော်နည်းနည်းရွှေရှောင်လေးပေါ့နော်နည်းနည်းအရှုပ်တွေပိုလုတ်တဲ့နေရာလေးပေါ့နော်ဒီမှာဆိုရင်ဒါ play body ဒါကျွန်တော်ကံကောင်းစေတဲ့ဟာညီဘာညာရဲ့ထားတဲ့ဟာပေါ့နော်ဒါတော့ပန်းပေါ့နည်းနည်း6ပါလေဘယ်လိုလဲစပန်းတို့ဒီဘက်ကတော့စောနာမြင်ခဲ့တဲ့စေးတွေပေါ်နေနေရာဒီနေရာလေးဟာတော်ပြီဖြစ်စည်းရပဲဟုတ်ဟာဟာဟာလာမကြလာဒီဘက်လာဒါတော့ကျွန်တော်ရဲ့ဖျောင်းနိုင်နေထားတဲ့နေရာပေါ့နော်ဒီမှာဖျောင်းနိုင်တွန်းနေကျွန်တော်ရဲ့ဒီကမ်ဘီယာကမ်ဘီယာမော်လုံကြီးဒီကမ်ဘီယာမော်လုံကြီးမှာဆိုရင်ဒါကျွန်တော်ရှေ့တွေပါညာရယ်လဲရှေ့ဖြစ်ဟောတာပေါ့အာဒီမှာအခုကျွန်တော်ကြည့်လိုက်ခြင်းအဖြစ်အဲ့လိုရှေ့မှာဘာဖြစ်မယ်ဘာလုံးရမယ်ဆိုတော့အဲ့လိုပေါ်လာပါတော့ Seriously what the fuck are you doing? ငါကတော့မရှောက်ပြောတာပြောဒီဟာကတော့ကျွန်တော်ရဲ့မြို့ကောလက်ရှင်မြို့တွေထားမယ်ပြီးတော့ဒါတော့ဒါလည်းအရေးကြီးတဲ့ထင်ပါပါတယ်ဘာလဲဆိုတော့ကျွန်တော်ဒီတက်ခံမှာဘေးရင်ဟောင်းနဲ့စိတ်ကူးပါမပေါ့သလိုဒီမီးလေးထုံပြီးတော့ club လဲဖြစ်သွားအောင်လုပ်တာကျွန်တော်ကကြပါလေဒါကန်ထဲမှာပြင်းပြင်းလို့ကကြပါဒီရှေ့ကအေးကင်မရာမန်တွေအကိုတွေဆိုရင်ဒီဒါကန်ထဲမှာအဲအမဟုတ်တယ်အဲ့အေးကကတဲ့တစ်ခွက်လုံးပဲအဲ့ဒါကြံသေးရဲ့ကြံသေးရဲ့ဈာကြံသေးရဲ့တို့ဒီအလုပ်တော့ပြင်ဆင်ရအောင်နော်ကျွန်တော်ဒါတွေကတစ်ခွက်လုံးဒီမှာအဲ့လိုကကြပါဒီမီနီထုံးပြီး disco light ဒါပါပဲလက်ရှိကတော့အဲ့တော့ကျွန်တော်ရဲ့ဓာတ်ခမ်းလေးကိုမရောက်ဘူးတဲ့လူတွေမရောက်ဘူးတဲ့လူတွေရှိလို့ပေါ့နော်အဲ့တော့ကြာဒီကိုလေခေါ်လိုက်တာပေါ့နော်အဘာလို့လက်ဆောင်တော့ပြီလဲခဏလေးလားဒါကျွန်တော်ရဲ့အလားတွေကိုကွဲပါပြီဒါတော့ကျွန်တော်ရဲ့ဓာတ်ခမ်းပေါ့နော်အောက်မှာအရေးကြီးဆုံးအဲ့ဒါကျွန်တော်ရဲ့ chakra ခုနလုံးအပွင့်အဲ့တော့မိတ်ဆွေတို့လည်းကျွန်တော်စီမှာဘေးဒီနေကြရရားလေးလာပြီးတွေ့လို့ရပါအဲ့ဒီမှာစောနာ club ခံပြောင်းသွားရဲဆိုတာမီးတော့မဖွင့်တော့အဲ့တုန်းကတော့အရင်အားပေးကြပါနော်ကဲအဲ့လိုကကြတာအဲ့လိုရှင်းပြမယ်အားချင်းလေးဖွင့်လိုက်အဲ့မှာလုံးဝ music mood တွေ on သွားတော့တာအဲ့ hey yo come on hey ကွာအဲ့လိုပါပဲကျွန်တော်တွေကအဲ့လိုညီကိုရေးကြည့်လို့နေပျော်နေကြပါတော့တက္ကသိုလ်ထဲမှာအရင်ပူတော့စိတ်ယူသွားပြီးတော့ disco light ဖွင့်ပြီးကကြတော့တာဒါပဲကျွန်တော်တက္ကသိုလ်လေးကအဲ့တော့မိတ်ဆွေတို့လည်းချိန်ရရရဆိုကျွန်တော်တက္ကသိုလ်လည်းလေလာခဲ့ပါတော့ဟာမို့ဘေးဒီလာဟောဘောနော်ကျွန်တော်ဟောပေးပါမယ်ကြာအဲ့တော့ဒီနေ့ကတော့ကျွန်တော်ဒီလောက်ပါပဲနောက်မှကျွန်တော်တဖြည်းဖြည်းနဲ့ floor လေးသေးသေးလေးကျွန်တော်ပေးမယ်ဘောနော်ကျွန်တော်ရဲ့အထာကြမှုရဲ့အထာကျွန်တော်ရဲ့အထာကြ lifestyle အကြောင်းကျွန်တော်ပြမယ်ဘောနော်အဲ့တော့သွားပြီးကျွန်တော်ခေါ်နေမယ်အင်ကြီးလဲရအောင်